ဆန်ရီစုရတော့မယ်မင်္ဂလာဆောင်မယ်မောင်ရဲ့အကောင်းဆုံးရဲ့မာကွဲအလုပ်တွေတကယ်ကြိုးစားတော့မယ်မပူပါနဲ့စင်ကိုစီးပြီးမြင်ရမယ်ကပါပေါ်မှာအကောင်းဆုံးထိုးတဲ့နေရာလေးတွေပဲလိုက်ပို့ကွယ်လူကျင်နာရီစုရဲ့အမျက်နှာဝဲပေးကွယ်ကပမအကောင်းလားဆိုတဲ့နေရာလေးတွေပဲလိုက်ဖို့မယ်စိတ်ရွှေရသနာဆိုရင်အများကြီးစိတ်ကြိုက်ဝဲစင်မင်းကလက်စလေးပဲကြိုက်တယ်ကိုကိုဝဲပေးကွယ်စင်မင်းကမိအကြိုက်ပဲမို့